စမရှိနိုကိုစဖတ်ပြပါမယ်စိုက်ဆုံးစာရာလေးတွေဖတ်ပြမယ်နော်မင်းတို့ဖြစ်နေတဲ့စစ်ကစစ်ကောစစ်ရလားအတူကြီးများလားအနိုင်လည်းမရှိအရှုံးလည်းမပုံအငယ်သားတွေသေးတာနဲ့ခေါင်းဆောင်တွေချမ်းတာနှစ်မျိုးပဲရှိရဆိုရင်ကမ္ဘာအယုံမှာဆုံးစီးပွားရေးလုပ်ငန်းတစ်ခုများလားစစ်သားဘဝကမြင့်မြတ်တယ်ဆိုတဲ့အဲ့လိုမကြာခဏပြောတတ်တဲ့စစ်ဗိုလ်ချုပ်တွေကသူတို့သားသမီးမြင့်မြတ်တွေကိုကြဘာကြောင့်စစ်ထဲပေးမဝင်ကြပါလိမ့်ဘာကြောင့်သူတို့သားသမီးမြင့်မြတ်တွေကိုရဲဘော်မသိတီတော်ငရဲမလားတဲ့စစ်မြေပြင်စီမပို့ကြပါလိမ့်ဘာကြောင့်သူတို့သားသမီးမြင့်မြတ်တွေကိုဆေးရုံပိုင်ရှင်ဟိုတယ်ပိုင်ရှင်အစုရှယ်ယာပိုင်ရှင်ကုမ္ပဏီပိုင်ရှင်တွေအဖြစ်ပဲမြင်လို့နေပါလိမ့်အဲ့လိုဘဝကပုံမြင့်မြတ်နေလို့လားစစ်ပွဲတစ်ပွဲအတွက်ခေါင်းဆောင်တွေတကယ်ရင်းရတာကတိုက်ဆိုတဲ့အမိတ်တစ်ခွန်းနဲ့ငယ်သားတွေရင်းလိုက်ရတာအသက်တွေဘဝတွေညက်ရည်တွေစစ်ပွဲကစစ်ပဲမစစ်တာတေးရတာတကယ်ပြေးရတာတကယ်ငတ်ရတာတကယ်တိုင်းပြည်ချစ်ချုံကြရတာတကယ်စစ်ပွဲကအတုပေမဲ့အသက်အစ်တွေပေးရတယ်ဘဝအစ်တွေပေးရတယ်စစ်ပွဲကအတုပေမဲ့တိုင်းပြည်အစ်တွေမွဲရတယ်ပြည်တွင်းစစ်260ကျော်လာပြီးရဲ့နောက်ပိုင်းဗမာစစ်ကောင်းဆောင်တွေကမ္ဘာစစ်ကောင်းဆောင်တွေထွက်တာလွန်တာတစ်ခုရှိတယ်အဲ့ဒါကြီးချင်းမဟုတ်ဘူးအဲ့ဒါတိုက်ရီခိုက်ရီမဟုတ်ဘူးအဲ့ဒါပိုင်ဆိုင်မှုဒနာဥစ္စာပဲကြားဘူးလို့လားတဲ့ကမ္ဘာမှာဘီလီယံချီချမ်းတာလို့စစ်ဗိုလ်ချုပ်တွေဆိုတာအဲ့ဒါမြန်မာပါပဲရှိရဲ့စစ်ပွဲတွေမရက်နိုင်ရင်တော့မစစ်ပွဲတွေတော့ရက်စီခြင်းနေတဲ့ညလား